ဆက်ဝိုင်းပေါ့ပစ္စဝိုင်းနေပြီးတခြင်းလှုပ်ဖို့ကမ်းလန်းတော့အရင်လှုပ်ဖို့ရှိရတယ်ဒါပေမဲ့ तू ကတခြင်းစုပ်ဖို့တော့နည်းနည်းယုံကြည်ချက်မရှိသေးဘူးဖြစ်နေတယ်။အဲ तू အခုတင်တိုင်းလည်းတက်နေတယ်။အာကျွန်တော်နဲ့လည်းကျွန်တော်လည်းစမ်းပြီးတော့ तू နဲ့ try ပြီးတော့စုပ်ကြည့်ချင်ပါတယ်။မစုပ်ကြလို့ကျွန်တော်အများကြီးပြောတယ်ပေါ့။ဘာလို့အရှင်းမစုပ်ရလဲ။အမှန်ကျွန်တော်ကမစုပ်ဖြစ်တာ။ကြည့်ရဲ့ဘာလို့အဲစိုင်တော့ပါရောက်ရင်သူကကျွန်တော်အတင်းအဲ့ဒီအပလက်သွားပြီးတော့သူ့ဆိုမယ်လို့အတင်းတော့ပြောတာပြီးတော့ကျွန်တော်ရောင်းအောင်ဆိုဖိုင်းအဲ့လိုမျိုးလေးပဲရှိတယ်။အားချက်တော့ပြောရဲပေါ့။ဒီကားလေးကကျွန်တော်2016ကရိုက်ထားတဲ့ကားလေးကိုသူရတာမရတဲ့လားဟာဒီရဲ့ character ကတော့ဒါကျွန်တော်ရဲ့ဟာကျွန်တော်ကဒီကိုကျော်တော်ရဲ့ manager နေရာနေပြီးတော့ပြောဆောင်ပါတယ်ပြီးတော့ဘန်ပါလဲကျွန်တော်ကဂီတာလေးဆိုတော့ဒါဂီတာတီးရဲ့အဲ character နေရာနေပြီးတော့ပြောဆောင်ပါတယ်အဲကျွန်တော်တို့ဂီတာတင်နန်းဆိုတဲ့ကျွန်တော်တို့ဒီအွဲလိုက်ကြီးကိုအမေကကျွန်တော်တင်နန်းပို့တယ်တင်နန်းမှာကျွန်တော်တပတ်ချေချေ10ရက်လောက်ကျွန်တော်တို့ဒီအဓိကတော့မတီးတတ်ရင်တော့မှဒီလက်ကွက်တွေရအောင်ပြီးတော့ကျွန်တော်တင်ပြီးတော့ဒီ danger production လုပ်ပြီးရိုက်ပါတယ်အဲကျွန်တော်ကအရင်ကတည်းကစိုက်တယ်ပါလားI'm gonna go to the next one.
没有学到，没进站，然后。